ဇန်နီလိုင်ဘရီမှကြိုဆိုလိုက်ပါတယ်ဗျ။ကျွန်တော်အနေနဲ့နိုင်ငံတကာသတင်းတွေကိုအဓိကထားမျှဝေပေးနေတာဖြစ်ပါတယ်။အခုဒီစီဇန်ကတော့ What Happens Now ဆိုတဲ့စီဇန်ဖြစ်ပါတယ်။ကမ္ဘာမှာလက်တလုံးဖြစ်ပျက်နေတဲ့အကြောင်းအရာတွေကစိတ်ဝင်စားစရာအကြောင်းအရာတွေကိုစူးစီးမျှဝေခြင်းဖြစ်ပါတယ်။အခုဒီနေ့မျှဝေပေးမယ့်အကြောင်းအရာတွေကတော့ American ရွေးကောက်ပွဲအပြီးမှာနောင်တက်လာမယ့်အစိုးရနဲ့ပတ်သက်တဲ့ဆက်ဆက်တဲ့သတင်းတွေကိုစူးစီးမျှဝေခြင်းဖြစ်ပါတယ်။ဒီနေ့မျှဝေပေးသွားမယ့်အကြောင်းအရာတွေကထရန်ကန်တာဘုစီစဉ်နေတဲ့အစိုးရဖွဲ့တဲ့ဝင်ကြီးတွေထောက်လှမ်းရေးကာကွယ်ရေးနဲ့ကုလသမဂ္ဂဆိုင်ရာတာဝန်ရှိသူတွေဘသူတွေလဲသူတို့ကဘယ်တာဝန်တွေယူမှာလဲဆိုတဲ့အကြောင်းအရာအဲ့ဒါပြီးရင်တော့ရွေးကောက်ပွဲအနိုင်ရပြီးတဲ့နောက်ပူတင်နဲ့ထရန်ကိုယူကရိန်းတို့အရေးဆွေးနွေးခဲ့တာလားမဆွေးနွေးခဲ့တာလားဆိုတဲ့သတင်းအဲ့နောက်မှာထရန်လက်ထက်မှာယူကရိန်းဆိုင်ရာမူဝါဒပြောင်းလဲမယ်လို့ခန့်မှန်းနေကြတဲ့အခြေအနေတွေပြီးရင်တော့ရုရှားနဲ့တရုတ်တို့အမေရိကန်ဘော်တံပြန်နိုင်ရန်တွဲဆုံဆွေးနွေးတဲ့အကြောင်းအရာအဲ့နောက်မှာထရန်တက်လာခြင်းမှာအီရန်ဘော်စီးပွားရေးရတန်ခတ်ပိတ်ဆို့မှုတွေထပ်တိုးလာမှာကိုစိုးရိမ်နေကြရတဲ့အခြေအနေနဲ့နောက်ဆုံးမှာတော့ထရန်ရဲ့အရှိလေပိုင်းရေဘလူးကင်တွင်မလဲဆိုတဲ့စိတ်ဝင်စားစရာကောင်းတဲ့အခြေအနေနဲ့ထရန်ရဲ့ရွေးကောက်ပွဲကုန်ကျစရိတ်ကိုများပြားစွာလှူဒန်းနေသူတို့အကြောင်းစာရာတွေကိုမျှဝေပေးသွားမှာဖြစ်ပါတယ်။ကျွန်တော်လိုပဲသတင်းကိုစိတ်ဝင်စားတဲ့သူတွေသတင်းကိုအချိန်ပေးပြီးတနည်းအားဖြင့်မဖတ်ရှုနိုင်သူတွေနဲ့သတင်းကိုခိုင်မာတိဆောက်လူသူတွေအတွက်ကျွန်တော်တို့ဖတ်မိသိရှိတဲ့သတင်းတွေကိုပြန်လည်မျှဝေပေးခြင်းသာဖြစ်ပါတယ်ဗျ။ပထမဆုံးကတော့ထရန်ကန်တာဘုစီစဉ်နေတဲ့အစိုးရဖွဲ့တဲ့ဝင်ကြီးတွေထောက်လှမ်းရေးကာကွယ်ရေးကုလသမဂ္ဂဆိုင်ရာတာဝန်ရှိသူတွေအကြောင်းဖြစ်ပါတယ်။ဒါကကျွန်တော်တို့ရရှိတဲ့သတင်း source နှစ်ခုသုံးခုကနေပြီးတော့စုစည်းမျှဝေတာဖြစ်တဲ့အတွက်အချို့အနည်းငယ်အလွဲချော်လိုအပ်ချက်ရှိကောင်းရှိနိုင်ပါတယ်။ဒါကတော့ကျွန်တော်တို့သိရှိသလောက်ကသာမျှဝေပေးခြင်းဖြစ်ပါတယ်ဗျ။ပထမဆုံးကတော့ကာကွယ်ရေးဝင်ကြီးပါရေကောက်ခံသမရဒေါ်နယ်ထရန့်က Fox News ရဲ့အစီအစဉ်တင်ဆက်သူပီဟက်ဆက်ကိုသူ့ရဲ့ကာကွယ်ဝင်ကြီးအဖြစ်ခန့်အပ်ခြင်းနဲ့ပင်ကွန်စစ်တမ်းအချုပ်ကပုံပြီးကျေပြန့်တဲ့ကာကွယ်လောကရဲကိုအံ့အားသင့်သွားစေခဲ့ပါတယ်။ကမ္ဘာအကြီးဆုံးနဲ့ဩဇာအရှိဆုံးစစ်တပ်ကိုတင်ပိုက်ဖို့ကမ္ဘာစင်မြင့်ပေါ်မှာအတွေ့အကြုံရှိသူတဦးကိုရွေးချယ်ခဲ့မှုအတွက်အံ့အားသင့်ခဲ့ကြရတယ်လို့ဆိုပါတယ်။အစိုးပိုင်းကာလကဆီအိုင်အေညွှန်ကြားမှုအဖြစ်တာဝန်ထမ်းဆောင်မှုတဲ့မိုက်ပွန်ပီယိုကိုထရန့်ကကာကွယ်ဝင်ကြီးအဖြစ်တာဝန်ပေးနိုင်တယ်ဆိုတဲ့သတင်းတွေထွက်ပေါ်နေခဲ့ပြီးတော့အဲ့ဒီအချိန်မှာပဲသူကသူအနေနဲ့တမန်ဟောင်းနီဂီဟာလီနဲ့နိုင်ငံရေးဝန်ကြီးဟောင်းမိုက်ပွန်ပီယိုတို့ကိုအခုအစိုးရဖွဲ့မှပြန်လည်တာဝန်ထမ်းဆောင်ဖို့မဖိတ်ခေါ်တော့ပါဘူးလို့လူမှုကွန်ရက်မှာရေးသားလာခဲ့ပါတယ်။ PXX က Fox News Channel ရဲ့ Fox and Friends Weekend ပူတွဲစီစဉ်သူဖြစ်ပါတယ်။ PXX ကစစ်မှုထမ်းဟောင်းနဲ့ရှေးဟိုဆိုင်တဲ့မီဒီယာတွေမှာနောက်ခံရှိတဲ့ဝါရင်နိုင်ငံရေးဝေဖန်သုံးသက်သူဖြစ်ပါတယ်။သူဟာစစ်ဘက်ဆိုင်ရာပြုပြင်ပြောင်းလဲမှုတွေအတွက်ပြက်ပြက်သားသားထောက်ခံသူဖြစ်ပြီးတော့ Trump ရဲ့ကာကွယ်ရေးမူဝါဒတွေကိုလည်းထောက်ခံနေသူဖြစ်ပါတယ်။သူကိုရွေးချယ်လိုက်မှုကတော့ဝါရှင်တန်မှာရှိနေတဲ့လူတွေအတွက်အံ့ဩစရာကိုစိုးရင်ပူပန်မှုတွေပါကြုံတွေ့ခဲ့စေပါတယ်။အဲဒီရွေးချယ်မှုက Republican မတ်တီဂျားထဲမှာလည်းသဘောထားကွဲလွဲမှုရှိစေနိုင်တယ်ဆိုတဲ့သတင်းတွေထွက်ပေါ်လာပါတယ်။ Trump ရဲ့ American First မူဝါဒကိုလက်ခံယုံကြည်တဲ့ခိုင်မာတဲ့ရှိုးစိုးဝါဒီအသက်44နှစ်အရွယ် PX ဆက်ကိုကာကွယ်ဝင်ကြီးဖြစ်အမည်စင်းတင်သွင်းมาဖြစ်ပါတယ်။အဲဒီယာရုကအထက်လွှတ်တော်ရဲ့အတီးပြည့်ချက်ကိုလိုအပ်ပါတယ်။ကာကွယ်ဝင်ကြီးဖြစ် PX ကကာကွယ်ဌာနကိုကြီးကြပ်မှာဖြစ်ပြီးစစ်ရေးဆောင်ရွက်မှုတွေကိုစီမံခန့်ခွဲပြီးအမျိုးသားလုံခြုံရေးဗျူဟာတွေကိုအကြံပေးမှာဖြစ်တယ်လို့ဆိုပါတယ်။သူ့ရဲ့ခက်အမှုဟာစစ်တပ်ကိုအားကောင်းလာစေရတဲ့ကမ္ဘာလုံးဆိုင်ရာချင်းချောက်မှုတွေကိုကင်တွဲဖြေရှင်းမှုထရန့်ရဲ့ဂရီကိုကိုအလေးပေးဖော်ပြခြင်းဖြစ်တယ်လို့လည်းဆိုလာပါတယ်။နောက်ထပ်ဌာနတစ်ခုကတော့အစိုးရစွမ်းဆောင်ရည်ဌာန DOG ပါ။အစိုးရရန်နေပုံမှန်ထိရောက်စွမ်းရည်မြင့်တက်စေဖို့အတွက်ထရန့်ကElon Musk နဲ့ Vivaramaswamy ကိုအခုအစ်စ်တီထွင်ဖန်တီးလိုက်တဲ့ Department of Government Efficiency ကိုပူတွဲဦးဆောင်စေဖို့ရွေးချယ်လိုက်ပါတယ်။ဒီအဝဇင်းအကောင့်နဲ့အမေရိကန်သား2ယောက်ကဆိုရဘျူရိုကရေစီကိုဖျက်သိမ်းဖို့ပူရှံနေတဲ့စီးမျဉ်းတွေကိုဖျက်တောက်ဖို့ဖြုံးချနေတဲ့အသုံးစရိတ်တွေကိုဖျက်တောက်ပြီး Federal Agency တွေကိုတရားပြန်လည်ဖွဲ့စည်းဖို့အုပ်ချုပ်ရေးအတွက်လမ်းခင်းပေးမှာဖြစ်တယ်လို့ Trump က November 12ရက်နေ့ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ Elon Musk သူကအစိုးရစွမ်းဆောင်ရည်ဌာနရဲ့အကြီးအကဲဖြစ်မှာပါ။ Elon Musk က Tesla နဲ့ SpaceX လို့ထိပ်တန်းကုမ္ပဏီတွေကိုတည်ထောင်ပြီးလူသိများတဲ့ဘီလီယံနာသတိဖြစ်ပါတယ်။ဒေယူပို့ဆောင်ရေးစွမ်းအင်နဲ့အာဂါသစူးစမ်းလေ့လာရေးတို့အပါဝင်ကဏ္ဍအသီးသီးမှာတိသာထင်ရှားတဲ့ပြောင်းလဲမှုတွေအတွက်လှုံ့ဆော်ပေးတဲ့နည်းပညာနဲ့စမ်းသစ်တီထွင်မှုတွေအတွက်ထင်ရှားသူဖြစ်ပါတယ်။ Musk ကအထူးသဖြင့် Dogecoin နဲ့ Cryptocurrency ဈေးကွက်တွေမှာတကြွစွာပါဝင်မှုအတွက်အများသိမှပြုခံရသူဖြစ်ပါတယ်။Musk ကိုထရန့်ရဲ့အုပ်ချုပ်ရေးအသစ်မှာဖွဲ့စည်းထားတဲ့ဒီဌာနကိုဦးဆောင်ဖို့တောင်းပြည့်ချင်းခံထားရတယ်လို့ဆိုရတယ်။ဒီစီစဉ်ဟာဘျူရိုကရေစီကိုရှော့ချဖို့ဖြုံးတီးနေတဲ့အသုံးစရိတ်တွေကိုဖျက်တောက်ဖို့ဗဟိုအစိုးရအေဂျင်စီတွေကိုပြန်လည်ဖွဲ့စည်းဖို့ရည်ရွယ်တာလို့ထုတ်ပြန်ပါတယ်။
ဒီ OG ဟာကွန်ဂရက်လွှတ်တော်ရဲ့ခွင့်ပြုချက်လိုအပ်တဲ့တရားဝင်အစိုးရဌာနမဟုတ်ပေမဲ့ Max ဟာအကြီးစားဖွဲ့စည်းပုံဆိုင်ရာပြည်ပြန်ပြောင်းလဲမှုတွေကိုကောင်းတဲ့ဖော်ဖို့အတွက်အင်ယူရိုစီမံခန့်ခွဲမှုဘတ်ဂျက်ရုံးတို့နဲ့နီးကပ်စွာလှုပ်ဆောင်သွားမှာဖြစ်တယ်လို့သိရပါတယ်။ဒီဌာနရဲ့လှုပ်ဆောင်ချက်အားလုံးကိုအမြင့်ဆုံးပွင့်လင်းမြင်သာရှိစေဖို့အတွက်အွန်လိုင်းမှာလွတ်တင်သွားမှာဖြစ်တယ်လို့ Max ကပြောကြားထားပါတယ်။ဒီဌာနအတွက် Trend ရဲ့မျှော်မှန်းချက်ကရည်မှန်းချက်ကြီးပြီးတော့အစိုးရပြည်ပြန်ပြောင်းလဲမှုအတွက် Manhattan Project နဲ့နှိုင်းယှဉ်ပြီး2026 July 4 ရက်နေ့အတွက်ရထားချက်ကိုပြီးစီးမဲ့ရစွဲဖြစ်သတ်မှတ်ထားတယ်လို့သိရပါတယ် Viva Roma Swami ပါသူကအခုနောက်အစိုးရရဲ့ဆွမ်းဆောင်ရည်ဌာနမှာပူးတွဲတာဝန်ထမ်းဆောင်မှာဖြစ်ပါတယ်သူက2024မှာ Republican သမ္မတလောင်းအဖြစ်မဲဆွယ်စည်းရုံးမှုတွေအတွင်းမှာအမျိုးသားရေးအာရုံစူးစိုက်မှုကိုရရှိစေခဲ့တဲ့ဇီဝနည်းပညာစွန့်ဦးတီထွင်သူနဲ့စာရေးဆရာဖြစ်ပါတယ်အစိုးရရဲ့ရွယ်စားတဲ့အသုံးစိတ်ကိုတည်တာထင်ရှားစွာရှော့ချခြင်းအတွက်သူရဲ့ခိုင်မာတဲ့ရှေးရုံးဆန်တဲ့အမြင်တွေနဲ့ထောက်ခံအားပေးမှုတွေကြောင့်လူသိများသူတူလည်းဖြစ်ပါတယ်သူကအစိုးရဆွမ်းဆောင်ရေးဌာန DOG မှာ Max နဲ့အတူပူးပေါင်းတာဝန်ယူမှာပါသူရဲ့အခန်းကဏ္ဍမှာအစိုးရဘီရိုကရေစီကိုရှော့ချဖို့ Federal Agency တွေအတွင်းဆွမ်းဆောင်ရေးမြင့်တင်မှုရည်ရွယ်တဲ့ပြုပြင်ပြောင်းလဲမှုတွေကိုအကောင့်တွေပေါ်ပို့အကြံပေးခြင်းမှာပါဝင်မှာဖြစ်ပါတယ် Vivek Ramaswamy ကအစိုးရဖွဲ့စည်းပုံအတွင်းကြီးမားတဲ့အပြောင်းလဲတွေကိုမောင်းနှင်မှုကတိကိုပြုထားပြီးတော့စီမံအုပ်ချုပ်မှုမှာစုံဦးတည်ထွင်မှုဆိုင်ရာချဉ်းကပ်မှုလိုအပ်နေတယ်လို့လေးပေးဖော်ပြခဲ့ပါတယ် Max နဲ့အတူဒီစီဇန်ကိုအိုင်အွန်ဆိုက်ဖို့ Ohio ပြည်နယ်မှာအထက်လွှတ်တော်မှနေရာရယူမှာမဟုတ်ဘူးလို့မကြသေးခင်ကကြေညာခဲ့ပါတယ်။နောက်တစ်ယောက်က William McKinley ပါ။အင်ဖီရိုအတိုင်းဘင်ခန်လို့ဆိုပါတယ်။ William McKinley ကနိုင်ငံရေးဥပဒေမှာအတွေ့အကြုံများစွာရှိတဲ့ Republican ရှေ့နေတူဖြစ်ပါတယ်။ Trump ရဲ့ပထမတက်တန်းတွင်အင်ဖီရိုအစိုးရအဖွဲ့အတွင်းရင်းမှုအဖြစ်အရင်ကတာဝန်ယူခဲ့ပြီးတော့ရွေးကောက်ပွဲကုန်သင်္ကန်းနဲ့ပတ်သက်တဲ့ဥပဒေရေးရာကိစ္စရပ်တွေမှာပါဝင်ဆောင်ရွက်နေသူဖြစ်ပါတယ်။အမီရောချန်ပီအဖြစ်ဝီလီယံမက်ဂန်လီယာဥပဒေရေးရာကိစ္စရပ်တွေအတွက်ထရန့်ကိုအကြံပေးမှဖြစ်ပြီးတော့တရားစီရင်ရေးဆိုင်ရာခန့်အပ်မှုတွေကိုကြီးကြပ်ပြီးအုပ်ချုပ်ရေးအတွင်းဥပဒေစံနှုန်းတွေနဲ့ကန့်ညီစေဖို့တေချာစီအောင်လှုပ်ဆောင်ပေးမှဖြစ်ပါတယ်။တရားရေးဆိုင်ရာစင်ခုံမှုတွေကိုရှာဖွေဖို့နဲ့ထရန့်ရဲ့ American Fox အစီအစဉ်ကိုရှေ့ဆက်ဖို့အတွက်သူ့ရဲ့အခန်းကဏ္ဍအရေးကြီးပါတယ်။ဒီရာထူးကိုအထက်လွှတ်တော်ရဲ့အတည်ပြုချက်ရယူဖို့မလိုအပ်ဘူးလို့သိရပါတယ်။နောက်တစ်ယောက်က Michael Gobi ပါ။အစ္စရေးနိုင်ငံဆိုင်ရာတာဝန်ကြီးပါ။မယဂဘီကအကန်ဆက်ဘရင်ကန်ဟောင်းတူဖြစ်ပြီးတော့အစ္စရေးကိုအခိုင်အမာထောက်ခံမှုကြောင့်လူသိများတဲ့ဧဝံဂေလိဓမ္မအမှုဆောင်တူဖြစ်တယ်လို့ဆိုပါတယ်သူဟာအမေရိကန်အစ္စရေးဆက်ဆံရေးအကြောင်းထုတ်ဖော်ပြောဆိုခဲ့ပြီးအစ္စရေးဟာမတ်ပြိပခအတွက်အရင်အစိုးရရဲ့ချဉ်းကပ်မှုကိုဝေဖန်ခဲ့ဘူးသူလည်းဖြစ်ပါတယ်အစ္စရေးနိုင်ငံဆိုင်ရာတာဝန်ကြီးဖြစ်မယဂဘီကအစ္စရေးနိုင်ငံမှာရှိတဲ့အမေရိကန်ဂျိုးစီးပွားတွေကိုကိုစားပြုပြီးတော့ဒေတာရင်းတင်းမာမှုတွေဖြစ်ပေါ်နေချိန်မှာတန်တမာဆက်ဆံရေးခိုင်မာစေဖို့လှုပ်ဆောင်မဲ့သူဖြစ်ပါတယ်အထူးသဖြင့်ဂါဇာကမ်းမြောင်ဒေတာပြိပခတွေနဲ့ပတ်သက်တဲ့ American Israel ဆက်ဆံရေးအတွက်အရေးကြီးတဲ့အချိန်မှာဒီယာရုခန့်အပ်မှုနဲ့ဒီနေရာကိုရောက်ရှိလာတာဖြစ်ပါတယ်ဒီယာရုကတော့အထက်လွှတ်တော်ရဲ့အတည်ပြုချက်လိုအပ်တယ်လို့သိရပါတယ် Susie Willis သူဟာ Florida နိုင်ငံရေးမှာအတွေ့အကြုံများစွာရှိတဲ့ထင်ရှားတဲ့နိုင်ငံရေးဗျူဟာမှုဖြစ်ပါတယ် Trump ရဲ့2024သမ္မတရွေးကောက်ပွဲမဲဆွယ်စည်းရုံးမှုမှာရေးပါတဲ့ကဏ္ဍကနေပါဝင်ခဲ့ပြီးတော့အရင်မဲဆွယ်ပွဲဒီမှာလည်းပါဝင်ခဲ့တယ်လို့2016-2020ရွေးကောက်ပွဲတွေကိုအောင်မြင်မှုပံ့ပိုးပေးခဲ့သူဖြစ်ပါတယ်။အင်ဂျီရောအရာရှိချုပ်အနေနဲ့သူကတောင်းအောင်ထမ်းဆောင်မှာဖြစ်ပြီးတော့အမေရိကန်သမိုင်းမှာဒီယာရုကပထမဆုံးထမ်းဆောင်တဲ့အမျိုးသမီးဖြစ်လာမယ်လို့ဆိုပါတယ်။သူ့အခန့်ကဏ္ဍမှာအင်ဂျီရောရဲ့လုပ်ငန်းဆောင်ရွက်မှုတွေကိုကြီးကြပ်ခြင်း၊မော်ဒါရေးရာကိစ္စရပ်တွေအတွက်ထရန့်ကိုအကြံပေးခြင်းတို့ပါဝင်ပြီးတော့သူကတော့အထက်လွှတ်တော်ရဲ့အတီးပြုတ်ချက်မလိုအပ်ဘူးလို့ဆိုပါတယ်။နောက်တစ်ယောက်ကတော့မာကိုရူဘီယိုဖြစ်ပါတယ်။နိုင်ငံခြားရေးဝန်ကြီးအဖြစ်ရာထားတယ်လို့သိရပါတယ်။သူကဖလော်ရီဒါပြည်နယ်ကအထက်လွှတ်တော်အမတ်ဖြစ်ပြီးအရင်ကတော့ဖလော်ရီဒါအောက်လွှတ်တော်ဥက္ကဋ္ဌဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်။သူရဲ့တင်းမာတဲ့နိုင်ငံခြားရေးမူဝါဒရည်တည်ချက်ကြောင့်လူသိများပြီးတော့လူဝင်မှုကြီးကြပ်ရေးနဲ့မျိုးသားလုံခြုံရေးလိုကိစ္စရပ်တွေကိုထုတ်ဖော်ပြောဆိုနေသူဖြစ်ပါတယ်။နိုင်ငံခြားရေးဝန်ကြီးအဖြစ်အတည်ပြုလို့ရှိရင်ရူဘီယိုအမေရိကန်နိုင်ငံခြားဆက်ဆံရေးနဲ့တန်တမာရေးရာအစပြုမှုတွေကိုစီမံခန့်ခွဲမှာဖြစ်ပါတယ်။ American Fast နိုင်ငံခြားရေးမူဝါဒအတွက် Trump ရဲ့ဂရီကုတ်ကိုထင်ရှားစေပြီးတော့အမေရိကန်မှာဒီယာရုကိုပထမဆုံးတာဝန်ယူတဲ့ Lady No Lactin No တူဖြစ်သူ့အခမ်းအမှုဟာတည်တာထင်ရှားမှာဖြစ်ပါတယ်။ Tom Homan သူဟာအရင်ကတော့ US လူဝင်မှုကြီးကြပ်ရေးနဲ့အောက်ခွန်ထိန်းသိမ်းရေး ICE ရဲ့ယာယီညွှန်ကြားမှုဖြစ်ပါတယ်။အထူးသဖြင့်တရားမဝင်လူဝင်မှုကြီးကြပ်ရေးနဲ့ပတ်သက်တဲ့သူ့ရဲ့သက်တမ်းတွင်ခိုင်မာတဲ့ပြဋ္ဌာန်းမှုမူဝါဒတွေအတွက်အတိမပြုခံရပါတယ်။သူကတစ်ချိန်မှာလွှတ်တော်အမတ်ကိုရိုးရိုးတက်တီဆက်ဆံမှုပြောဆိုသတိပေးခဲ့တဲ့လွှတ်တော်ကော်မတီဥက္ကဋ္ဌကိုသူတို့ဟာခွန်တန်းပြည်သူတွေဒီလွှတ်တော်ကော်မတီလွှတ်တော်အမတ်ရဲ့အလို့ရှင်တွေလို့တုံ့ပြန်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးလူသိများခဲ့သူဖြစ်ပါတယ်။
ตัวเนจ้าส่งลงอยู่ในดูมุจิเจย์ทิ้งเต็มมือใส่ยาแค่น่าอารมณ์กูจิเจย์มาพิบาร์เลยที่ยารู้กันทั้งหลุดออกไปที่ปิวจะมาลุ่มไปแข่งท้าไหนเนี่ยลุ่มตียาบาร์เลยตอนนี้ช่วยจะมีอาชีพดีกันสุดเลยเป็นอะไรปีนี้เดินไปบูดเสียเงินกูปิดแล้วลุ่มส่งในบีโร่ช่วยเป็นอะไรที่นี่เด็กกูพันสิบเพื่อชาวบูดเสียเป็นใส่ยาเอียต้องพิบูมีด้านเสียงเยี่ยบจริงจริงจะคุกเลยจริงจริงบูลุ่มส่งในเรื่องลุ่มเลยที่นี่ที่ยาตียาบาร์เลยแล้วเด
Greg Lodo map ဖြစ်ပြီးတော့သူ့ရဲ့သမရတတန်းလျှောက် Trump ကိုခိုင်မာထောက်ခံသူဖြစ်ပါတယ်ဆွဆွဲပစ်တင်မှုစဉ်းစားမှုတွေအတွင်း Donald Trump ကိုကာကွယ်ရေးနဲ့နိုင်ငံခြားရေးမူဝါဒဆိုင်ရာခိုင်မာတဲ့ယက်တီချက်တွေနဲ့သူဟာထင်ရှားကြော်ကြားခဲ့ပါတယ်အီရန်နဲ့ပတ်သက်လို့သဘောထားတင်းမာသူဖြစ်လဲထင်ရှားပါတယ်ကုလသမဂ္ဂတာဝန်ကြီးဖြစ် Ali Stefani ဟာနိုင်ငံတကာလုံခြုံရေးနဲ့လူ့ခွင့်ရေးလိုကိစ္စရပ်တွေကိုအာရုံစိုက်ပြီးတော့ကုလသမဂ္ဂမှာအမေရိကန်ရဲ့အကျိုးစီးပွားကိုကိုယ်စားပြုမှာဖြစ်ပါတယ်။သူမကပါတီရဲ့ညှိနှိုင်းမှုကြောင့်အထက်လွှတ်တော်ရဲ့အတည်ပြုချက်ကိုရနိုင်ဖို့မျှော်လင့်ထားပါတယ်။နောက်တစ်ယောက်ကတော့ Stephen Miller သူကမဝါဒရေးရာဒုတိယအကြီးအကဲဖြစ်ပါတယ်။သူကတော့ Trump ရဲ့အကြီးတဲ့ဂျန်ဘေးတူဦးဖြစ်တာဝန်ထမ်းဆောင်ခဲ့ပြီးတော့နယ်စပ်မှာမိသားစုခွဲထွက်ခြင်းလိုညှင်းပွားပွေရာအစီအမံတွေပါဝင်လူမှုကြီးကြပ်ရေးမူဝါဒတွေကိုပုံဖော်သူတူလည်းဖြစ်ပါတယ်။မူဝါဒရေးရာတူဦးစီးချုပ်ဖြစ်သူ့ရဲ့ယာရီဦးအစ်စ်မှာအထူးသဖြင့်လူမှုကြီးကြပ်ရေးပြည်ပြင်ပြောင်းလဲမှုနဲ့ပြဋ္ဌာန်းမှုဆိုင်ရာမဟာဗျူဟာတွေထရန့်ရဲ့မူဝါဒအစီအစဉ်တွေကိုအကောင့်ထည့်ဖော်ဖို့အာရုံစိုက်မှာဖြစ်ပါတယ်။ဒီယာရီကအထက်လွှတ်တော်ရဲ့အတည်ပြုချက်မလိုအပ်ဘူးလို့သိရပါတယ်။နောက်တစ်ယောက်ကတော့ခရစ်စတီနိုဝန်ပါ။အမိမြေလုံခြုံရေးတွင်ရေးမှုလို့သိရပါတယ်။သူကဆော့ဒါဂိုတာရဲ့အုပ်ချုပ်ရေးမှုဖြစ်ပြီးတော့သူမရဲ့အုပ်ချုပ်မှုကာလအတွင်းနယ်စပ်လုံခြုံရေးနဲ့ကိုဗစ်ကန့်သက်ချက်တွေကိုဆန့်ကျင်ခြင်းအတွက်သူမရဲ့ခိုင်မာတဲ့ယက်တီချက်အတွက်အတိမတ်ပြုမှုရရှိခံရသူဖြစ်ပါတယ်။အမိမြေလုံခြုံရေးဝန်ကြီးဖြစ်လူမှုကြီးကြပ်ရေးနဲ့အမျိုးသားလုံခြုံရေးဆိုင်ရာဖက်ဒရယ်ကြိုးပမ်းမှုတွေကိုကြီးကြပ်မှာဖြစ်ပြီးတော့နယ်စပ်ပြဿနာတွေမှာထရန့်ရဲ့ဆက်လက်အာရုံစူးစမ်းမှုကိုထင်ဟပ်စေမှာဖြစ်ပါတယ်။နောက်တစ်ယောက်ကမိုက်ဝေါ့စ်အမျိုးသားလုံခြုံရေးအကြံပေးလို့ဆိုပါတယ်။Mike Waltz ကဖလော်ရီဒါပြည်နယ်က Republican Congress လွှတ်တော်မှာဖြစ်ပြီးတော့အမျိုးသားအစောင့်တက်ကဗိုလ်မှူးကြီးတူဖြစ်တယ်လို့သိရပါတယ်။အထူးသဖြင့်တရုတ်နိုင်ငံရဲ့လှုပ်ဆောင်ချက်တွေနဲ့ပတ်သက်လို့အမျိုးသားလုံခြုံရေးချိန်းချောက်မှုတွေနဲ့ပတ်သက်တဲ့သတိပေးစကားတွေကိုပြောဆိုခဲ့ပူးတဲ့သူဖြစ်ပါတယ်။အမျိုးသားလုံခြုံရေးချန်ပီပြည့်ခန့်အပ်ခံတဲ့ Waltz ကကာကွယ်ရေးဗျူဟာတွေနဲ့အမျိုးသားလုံခြုံရေးမူဝါဒတွေအတွက် Trump ကိုအကြံပေးမှာဖြစ်ပါတယ်။ဒီအခန်းကဏ္ဍကအထက်လွှတ်တော်ရဲ့အတည်ပြုချက်မလိုအပ်ဘူးလို့သိရပါတယ်။နောက်တစ်ယောက်က Lizard in မှာသူကနယူးယောက်က Republican Congress လွှတ်တော်မှာဟောင်းဖြစ်ပြီးတော့သူ့ရဲ့တက်တန်းအတွင်းတဘာဝပေါင်းရှင်ဆိုင်ရာကိစ္စရပ်တွေမှာပါဝင်လှုပ်ရှားခဲ့သူဖြစ်ပါတယ်။သူက Environmental Protection Agency ရဲ့စီမံခန့်ခွဲသူအဖြစ်တာဝန်ယူမှာဖြစ်ပါတယ်။ American စီးပွားရေးလုပ်ငန်းတွေကိုလေနဲ့ရေတန့်ချင်းမှုတေးကြစေရန်ရည်ရွယ်ပြီးတဘာဝပေါင်းရှင်ဆိုင်ရာဆန်နှုန်းတွေကိုထိန်းသိမ်းထားစေမှာစီမံစည်းကမ်းတွေကိုလျှော့ချဖို့အောင်ဆိုင်မဲ့သူဖြစ်တယ်လို့ဆိုပါတယ်။ဒီယာဒူးကနဲ့အရေးကြီးရဲ့ CIA ဆိုင်ရာညွှန်ကြားမှုနဲ့ပတ်သက်တဲ့ယာလူပါဒေါ်နယ်ထရန့်ကသူ့ရဲ့အစိုးရဖွဲ့တဲ့လက်ထက်မှာ CIA ဒါရိုက်တာဖြစ်တာဝန်ထမ်းဆောင်မှုဂျွန်ရက်ကလစ်ကိုခန့်အပ်မှာဖြစ်တယ်လို့နိုဗ ెంబ ာ23ရက်နေ့ကကြေညာခဲ့ပါတယ်ရက်ကလစ်ဟာထရန့်ရဲ့ပထမသက်တမ်းနောက်ဆုံးလတွေမှာမြို့သားထောက်လှမ်းညွှန်ကြားမှုဖြစ်တာဝန်ထမ်းဆောင်ခဲ့ပြီးတော့ကိုရိုနာဗိုင်းရပ်စ်ကူးစက်ရောဂါကာလအတွင်း American သရှိုအေဂျင်စီကိုဦးဆောင်ပြီး2020ရွေးကောက်ပွဲမှာနိုင်ငံရေးကဝန်ရောက်စွပ်ဖက်မယံစူးစမ်းမှုတွေကိုစန့်ကျင်တွန်းလှန်ခဲ့သူဖြစ်ပါတယ်ရက်ကလစ်ဟာ2014မှာကွန်ဂရက်လွှတ်တော်မှာရွေးကောက်တင်မြောက်ခံခဲ့ရပြီး2019မှာအောက်လွှတ်တော်ရဲ့ပထမဆုံးဆွဆွဲပြစ်တင်မှုမှာထရန့်ကိုပြင်းပြင်းထန်ထန်ခုခံကာကွယ်ပေးသူဖြစ်အများကရှုမြင်ခံရသူဖြစ်ပါတယ်။သူကထရန့်ရဲ့ဆွဆွဲပြစ်တင်မှုဆိုင်ရာဂျန်မေးအဖွဲ့မှာဖွဲ့ဝင်တူဖြစ်ပြီးတော့ဆွဆွဲပြစ်တင်ကြားနာမှုအတွင်းတက်တီတွေကိုပြင်းပြင်းထန်ထန်မေးခွန်းထုတ်ခဲ့တယ်လို့ဆိုပါတယ်။အထူးဂျန်ဘီဟောင်းရောဘတ်မူလာဟာ2016ရွေးကောက်ပွဲမှာရုရှားဝင်ရောက်ဆွဖက်ခြင်းနဲ့ပတ်သက်ပြီးဆောင်စားစစ်ဆေးဖို့အောက်လွှတ်တော်ဆရာတရားစီရင်ကော်မတီရှေ့မှောက်မှာတက်တီထွက်ဆိုတဲ့အခါမှာ Redlick ဟာပိုပြင်းထန်တဲ့ Republican စကြောရေးရာရှိတူဖြစ်ပြီးတော့အစိုးရရှိနေကိုအတင်းကျပ်မေးခွန်းတွေထုတ်ပြီးသူထုတ်တဲ့အစီရင်ခံစာကိုလည်းပြင်းပြင်းထန်ထန်ဝေဖန်ခဲ့သူလို့ဆိုပါတယ် Redlick ဟာ American Joe စီးပွားနဲ့ဂျန်ကပတ်လွတ်လပ်ရေးအတွက်ထိတ်တန့်ချင်းချမှုတစ်ခုအဖြစ်တရုတ်နိုင်ငံနဲ့ပတ်သက်ပြီးသတိပေးချက်တွေကိုထပ်ခါတလဲလဲပြောဆိုနေခဲ့သူဖြစ်ပါတယ်ဩဇာကြီးလုံခြုံရေးကြီးမားတဲ့စီရင်အကြီးကဲနေရာအတွက်ကနဦးရွေးချယ်ထားတဲ့စီရင်မှာကာကွယ်ရေးဌာနအရာရှိဟောင်းအသက်44နှစ်အရွယ်ကက်ရှ်ပတ်တယ်ပါဝင်နေခဲ့သေးတယ်လို့လည်းသိရပါတယ်။နောက်ထပ်အကြောင်းအရာတစ်ခုကတော့ယူကော့ဘွယ်နိုင်ရပြီးတော့ပူတင်နဲ့ထရန့်ကိုယူကရိန်းရေးဖုန်းနဲ့ဆွေးနွေးခဲ့လားမဆွေးနွေးပြစ်ခဲ့လားဆိုတဲ့အခြေအနေပါ။ယူကော့ဘွယ်မှာနိုင်ရပြီးတဲ့နောက်ဒေါ်နယ်ထရန့်ဟာဂျာတဘရီနေ့နိုဗ ెంబ ာ9ရက်နေ့မှာရုရှားသမ္မတဗလာဒီမီယာပူတင်နဲ့တယ်လီဖုန်းဆက်သွယ်စကားပြောဆိုခဲ့တယ်လို့သက်ဆိုင်သူချုပ်ကိုကိုကာဘီဝါရှင်တန်ပို့စ်သတင်းစာကနိုဗ ెంబ ာ10ရက်နေ့မှာဖော်ပြခဲ့ပါတယ်။
ယူကရိန်းစစ်ပွဲအရှိန်မမြင်ရေးရုရှားသမ္မတကိုအကြံပေးဖို့မစ္စတာထရန့်ကတယ်လီဖုန်းခေါ်ဆိုခဲ့တာလို့ဆိုပါတယ်။သူတို့ကဥရောပတိုက်ပွဲညီညီပန်းနိုင်ဆိုတာနဲ့ပတ်သက်ပြီးဆွေးနွေးခဲ့ကြတယ်လို့အဲ့ဒီသတင်းစာကဖော်ပြပါတယ်။အဲ့ဒီသတင်းစာရဲ့ဖော်ပြချက်အရတော့ရုရှားကတိမ့်ပိုက်ထားတဲ့နယ်မြေအချို့ကိုဆက်လက်ထိန်းချုပ်ရေးသဘောတူညီချက်ကိုပုဂ္ဂလိကအနေနဲ့ထောက်ခံမယ်ဆိုတဲ့သူ့ရဲ့သဘောထားကိုအရေးယောင်ပြခဲ့တယ်လို့လည်းဆိုပါတယ်။ဒါ့ပြင်လည်းပူတင်နဲ့ထရန့်တို့ဖုန်းနဲ့ယူကရိန်းရေးဖုန်းပြောဆိုဆွေးနွေးခဲ့ကြတယ်ဆိုတဲ့အမေရိကန်မီဒီယာတွေရဲ့အစီရင်ခံစာကို November 17ရက်နေ့ကခရမလင်နန်းတော်ကညင်းဆိုပါတယ်။ခရမလင်ပြောရေးဆိုခွင့်ရှိသူ Dmitry Peskov ကဒီအစီရင်ခံစာရိုးရှင်းစွာမှားယွင်းတဲ့အချက်လက်တွေဖြစ်တယ်လို့ပြောပြီးတော့သတင်းသမားတွေရဲ့ဖုံးခေါ်ဆိုကြောင်းရေးသားမှုကိုညင်းဆိုထားပါတယ်။အချို့သောသတင်းတွေမှာလည်းရုရှားဘက်ကဒါဟာစစ်ကူးရင်ဆန်တဲ့သတင်းတူးလို့ဆိုကြတယ်လို့ဖော်ပြထားပါတယ်။နောက်ကြောင်းရတစ်ခုကတော့ Trump လက်ထက်မှာယူကရိန်းဆိုင်ရာမူဝါဒပြောင်းလဲမယ်လို့ခန့်မှန်းနေကြတဲ့အခြေအနေပါ။Bloomberg ဒရင်ထနာဖော်ပြချက်ရအမေရိကန်သမ္မတလောင်းဒေါ်နယ်ထရန့်ကနိုင်ငံခြားရေးမူဝါဒချမှတ်မှုမှာပြောင်းလဲမှုကြီးကြီးမားမားလှုပ်ဆောင်မှာဖြစ်တယ်လို့သိရပါတယ်။အထူးသဖြင့်ယူကရိန်းနဲ့ပတ်သက်တဲ့မူဝါဒတွေကိုပြောင်းလဲသွားဖို့ရှိတယ်။ထရန့်နဲ့ယူကရိန်းသမ္မတဇလန်စကီတို့ကတယ်လီဖုန်းကဆက်သွယ်ပြောဆိုမှုတွေပြုလုပ်ခဲ့ပြီးတော့အဲဒီဆက်သွယ်မှုမှာ Elon Musk လည်းပါဝင်ဆွေးနွေးခဲ့တယ်လို့ထရန့်အုပ်ချုပ်မှုအဖွဲ့ကအမည်မဖော်လိုသူတဦးက Bloomberg ဒရင်ထနာကိုပြောတယ်လို့ဆိုပါတယ်။ထရန့်အနေနဲ့သမ္မတလောင်းဖြစ်လာပြီးတဲ့နောက်ယူကရိန်းဘက်ကရည်တည်ချက်တွေပြောင်းလဲလာပြီးညှိနှိုင်းဆွေးနွေးလက်ခံလိုတဲ့သဘောပြတ်တလာတယ်လို့ Eurasia Center ကဒုတိယညွှန်ကြားမှုကလည်းဆိုပါတယ်။နောက်ထပ်အကြောင်းအရာတစ်ခုကတော့ရုရှားနဲ့တရုတ်တို့အမေရိကန်ဘော်တံပြန်နိုင်ဖို့တွေ့ဆုံဆွေးနွေးနေတယ်ဆိုတဲ့အကြောင်းပါ။ရုရှားကာကွယ်ရေးဝန်ကြီးဟောင်းဖြစ်တဲ့ Mr. Shoigu ကတရုတ်နိုင်ငံရဲ့ဝန်ကြီးဝန်ကြီးနဲ့ November 13ရက်နေ့ကပေကျင်းမှာတွေ့ဆုံခဲ့ကြတယ်လို့သိရပါတယ်။ရုရှားပိုင်းတဲ့အေဂျင်စီကရုရှားကာကွယ်ဝန်ကြီးဟောင်းဖြစ်ပြီးလက်ရှိရုရှားလုံခြုံရေးကောင်စီအတွင်းဝန်ဖြစ်တဲ့ဆာဂေးရှိုဂူကသူတို့နှစ်နိုင်ငံကိုထိန်းချုပ်ဖို့ဆိုတဲ့အမေရိကန်ရဲ့မူဝါဒကိုရုရှားနဲ့တရုတ်တို့အနေနဲ့တံပြန်ဖို့အရေးကြီးတယ်လို့လေးပေးပြောကြားခဲ့ပြီးတော့နှစ်နိုင်ငံရဲ့အရေးကြီးဆုံးတာဝန်ကရုရှားနဲ့တရုတ်တို့ပေါ်နှစ်ထပ်ထိန်းချုပ်ရေးဆိုတဲ့အမေရိကန်နဲ့သူ့ရဲ့ဩဇာခံနိုင်ငံရဲ့မူဝါဒကိုတံပြန်ဖို့ဖြစ်တယ်လို့ပြောခဲ့ကြောင်းရေးသားထားပါတယ်။တရုတ်နိုင်ငံရဲ့ဝန်ကြီးဌာနကတော့မစ္စတာဝန်ကနှစ်နိုင်ငံရဲ့ဘုံကျိုးစည်းဝါးကိုကာကွယ်ဖို့စီလုံးညုံမှုနဲ့ညှိနှိုင်းမှုတွေဆက်လုပ်ဖို့လိုအပ်တယ်လို့ပြောကြောင်းဆိုပါတယ်။ Donald Trump အနေနဲ့အစိုးရအဖွဲ့အစည်းစတင်မှုပြင်ဆင်နေချိန်မှာအဲဒီနိုင်ငံကသူတို့ဆက်ဆံရေးကိုပုံမခိုင်မအောင်တိစောက်နေကြတာဖြစ်တယ်လို့သုံးသပ်ထားပါတယ်။နောက်ထပ်အကြောင်းအရာတစ်ခုက Trump တက်လာချိန်မှာ UNBO စီးပွားရေးကတန်ခတ်ပိတ်ဆို့မှုတွေထပ်တိုးလာမှာကိုစိုးရိမ်နေကြတဲ့အခြေအနေပါ။ Donald Trump American သမ္မတဖြစ်တာဝန်ယူရင် UNBO စီးပွားရေးကတန်ခတ်ပိတ်ဆို့မှုတွေတိုးမြင့်လာမှာကို UN စီးပွားရေးလုပ်ငန်းရှင်တွေကစိုးရိမ်နေကြတယ်လို့ဆိုပါလေအခုလက်ရှိတီဟီရန်မှာကျင်းပနေပြီးတော့အီရန်ကုမ္ပဏီ80လောက်နဲ့ရုရှားကုမ္ပဏီ40လောက်ပါဝင်ပြသနေတဲ့ကုန်စည်ပြပွဲဟာအီရန်နဲ့ရုရှားရဲ့စီးပွားရေးဆက်ဆံမှုပုံမအားကောင်းစေဖို့ရည်ရွယ်ထားလို့လည်းသိရပါတယ်မစ္စတာထရန့်ကသူ့ရဲ့ပထမချိန်သမ္မတတက်တန်းကာလအတွင်းတုန်းကလည်းအီရန်နဲ့ပတ်သက်ပြီးဒေါ်လာတင်းမာတဲ့ရည်တည်ချက်ကိုကင်ဆယ်ခဲ့သူဖြစ်ပါတယ်သူ့ရဲ့ပထမဆုံးသမ္မတတက်တန်းမှာအီရန်နဲ့ချုပ်ဆိုထားတဲ့နျူကလ িয়ার သဘောတူညီချက်ကနေတပတ်သက်နှုတ်ထွက်ခဲ့ပြီးတော့အီရန်ပေါ်စီးပွားရေးပိတ်ဆို့မှုတွေပြန်လည်ချမှတ်ခဲ့ပါတယ်အမေရိကန်နဲ့ပတ်သက်လို့အဲဒီဆိုးရိမ်မှုတွေကြောင့်ရုရှားနဲ့အခြားကစီးပွားရေးလုပ်ငန်းတွေကိုချစ်ထွင်ဖို့ဆန္ဒရှိတယ်လို့အီရန်လုပ်ငန်းရှင်တွေဘက်ကထုတ်ဖော်ပြောကြားလာခဲ့ကြောင်းသိရပါတယ်။အခုအကြောင်းအရာကတော့ဒီနေ့မျှဝေမှုရဲ့နောက်ဆုံးအကြောင်းအရာဖြစ်ပါတယ်။အဲဒါကတော့ထရန့်အနေနဲ့အရှိလေပိုင်းအရေးကိုဘယ်လိုကင်တွယ်မလဲဆိုတာနဲ့စိတ်ဝင်စားစရာကောင်းတဲ့ထရန့်ရဲ့ရွေးကောက်ပွဲကုန်ကျစရိတ်တွေအတွက်များပြားစွာတူရဲနေသူတူအကြောင်းကိုမျှဝေပြီးတော့မှဖြစ်ပါတယ်။အရှိလေပိုင်းနဲ့ပတ်သက်လို့သတင်းဌာနတစ်ခုရဲ့သုံးသပ်ချက်ကိုတွေ့ရပါတယ်။သူတို့ရဲ့သုံးသပ်ချက်အရတော့အရှိန်လေပိုင်းမှာထရန့်နဲ့အစ်င့်မြတ်ဆုံးကအစ္စရေးဖြစ်ပြီးတော့မသင့်မြတ်ဆုံးကအီရန်ဖြစ်တယ်လို့ဆိုပါတယ်။ထရန့်ကရွေးကောက်ပွဲမဲ့ဆွဲကာလာတစ်ခုလုံးမှာအမေရိကန်အစိုးရအနေနဲ့အစ္စရေးဝန်ကြီးချုပ်နေတန်ယာဟုအပေါ်ကန့်တန့်ချုပ်ချယ်မှုတွေများစွာလုပ်နေတယ်လို့ပြောထားပါတယ်။တစ်ဖက်မှာလည်းအာရဗ်နဲ့မွတ်စလင်မဲဆန္ဒရှင်တွေရှိရာမီချီဂန်ပြည်နယ်မှာတော့ထရန့်ကဂါဇာစစ်ပွဲအဆုံးသတ်စေရေးနဲ့ပတ်သက်ပြီးအဓိကထားပြောဆိုမဲ့ဆွဲစည်းရုံးသွားခဲ့ကြောင်းသိရပါတယ်။ဒါကြောင့်အစ္စရေးကိုပဲအသာပေးမလားကာဇာစစ်ပွဲအဆုံးသတ်ရေးကိုပဲလေးထားမလားခံမှန်းဖို့ခက်နေတယ်လို့ဆိုပါတယ်။အခုပြည်စည်းကတဲ့ရွေးကောက်ပွဲမှာထရန့်ကိုနောက်ွယ်ကနေငွေကြေးများစွာပံ့ပိုးပေးနေသူတူရှိပါတယ်။သူ့နာမည်ကမီရီယန်အဒက်ဆန်လို့ခေါ်ပါတယ်။သူဟာအစ္စရေးနိုင်ငံရဲ့အချမ်းသာဆုံးပုဂ္ဂိုလ်တူဖြစ်ပါတယ်။အစ္စရေးအနေနဲ့သိမ်းပိုက်ထားတဲ့နောက်ဘက်ကမ်းခြေဒေသကိုအစ္စရေးပိုင်နယ်ထဲထည့်ဖို့ထရန့်ကခွင့်ပြုပေးလိုက်မယ်ဆိုတဲ့နားလည်မှုနဲ့ထရန့်ရဲ့ရွေးကောက်ပွဲမဲဆွယ်စည်းရုံးရေးအတွက်ဒေါ်လာတန်တရာကိုလှူဒန်းခဲ့တာဆိုတဲ့သတင်းတွေထွက်ပေါ်ခဲ့ပါတယ်။2016တုန်းကလည်းအမေရိကန်တန်ရင်းကို Telavik ကနေအနောက်ဂျေရုဆလင်ကိုရွှေ့ပေးနိုင်မှုအတွက်သူတို့ကပဲ Trump ကိုငွေကြေးလှူဒန်းမှုတွေပြုလုပ်ခဲ့တာဖြစ်တယ်လို့သိရပါတယ်။အဲဒီအချိန်တုန်းကလည်း Trump သမ္မတဖြစ်ပြီး2018ခုနှစ်မှာအစ္စရေးနိုင်ငံဆိုင်ရာအမေရိကန်တန်ရင်းကို Telavik ကနေအနောက်ဂျေရုဆလင်ကိုပြောင်းရွှေ့ပေးခဲ့ပါတယ်။ဒီလိုပြောင်းရွှေ့ခြင်းဟာတနည်းအားဖြင့်အစ္စရေးတို့ရဲ့သိမ်းပိုက်မှုကိုအတိမတ်ပြုလိုက်တာနဲ့အတူတူပဲလို့ရှုမြင်ရပါတယ်။အရှိမဆိုရင်အစ္စရေးကနောက်ဘက်ကမ်းခြေဒေသမှာနေရာတော်တော်များများကိုသိမ်းပိုက်ထားပါတယ်။ဒါပေမဲ့
သူတို့ရဲ့နေမြေဖြစ်တရားဝင်သတ်မှတ်ဖို့ကတော့မြေပြင်မှာအခက်အခဲများစွာရှိနေစေဖြစ်ပါတယ်အဲ့ဒီခက်ခဲကိုပြင်းရှင်းပေးမဲ့သူကထရန့်ဖြစ်လာလိမ့်မလားဆိုတဲ့မျှော်လင့်ချက်နဲ့အဲ့ဒီအစ္စရေးဘီလီယံနာကထရန့်ကိုအလူငွေတွေပေးဝေနေခဲ့တာဖြစ်တယ်လို့သတင်းတွေကရေးသားဖော်ပြကြောင်းသိရပါတယ်။ဟုတ်ကဲ့ကျွန်တော်တို့ဒီနေ့သတင်းများမျှဝေခြင်းကတော့ဒီမျှပဲဖြစ်ပါတယ်ဗျ။အခုလိုနားဆင်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။